မင်္ဂလာပါကျွန်တော်တို့ဒီနေ့ Creo သင်ခန်းစာလေးမှာတော့ Cosmetic Groove ဆိုတာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီမှာ Cosmetic Groove ဆိုတာရှိတယ် Cosmetic Groove နဲ့ Cosmetic Scan နဲ့ဘာကွာလဲဆိုတော့ Cosmetic Groove ကလည်း Scan နဲ့ဒီမှာကြည့်ရင်တော့ပုံစံတူလေးလို့ထင်ရပါမယ်သူကတကယ်လို့ဒီမှာ2တွေနဲ့2ပတ်တွေပေးလို့ရတယ်ပေါ့နော် Groove လို့ပြောထားပြတဲ့အတွက်ပတ်လမ်းကြောင်းတွေပေးလို့ရတယ်အဲဒါဆိုရင် Cosmetic Scan ကိုမဟုတ်နဲ့ Cosmetic Groove ကိုသူကလမ်းကြောင်းပေးလို့ရတယ်ပေါ့နော်အဲ့လိုနေရာမျိုးမှာသုံးတယ်ပေါ့နော်အဲ့ဒီခုကိုကျွန်တော်တို့ဒါကိုဖျောက်လိုက်မယ်ဖျောက်ပြီးတော့ကျွန်တော်ပြန်ဆက်ပြမယ်နော် Engineering ကျွန်တော်တို့ Cosmetic Groove အဲ့လိုလုပ်ရမယ်ဆိုရင်ကျွန်တော်ဒီမှာဒီလိုရှိနေတယ်အဲ့ဆိုရင်ဘာဖြစ်လဲ select one or more item ဆိုတာရှိတယ်နော်အဲ့တော့သူရွေးအောင်ကျွန်တော်ဘာကိုရွေးရမလဲဆိုတော့ဒါကိုရွေးလိုက်မယ်အဲ့ဆိုရင်ဒါနဲ့ဒါနဲ့ကျွန်တော်ဒီမှာကြည့်လိုက်မယ်ဘင်းကြီးတူဖြစ်နေတဲ့ကောင်မှာသူကဒါကိုပါသွားပြီးအစိမ့်ဖြစ်နေပေါ့နော်အဲ့တော့ကျွန်တော်ဒီမျက်နှာပြင်မှာဆွဲမှာဟုတ်အဲ့ဆိုရင်ဒါကိုရွေးလိုက်မယ် control လေးနဲ့ရွေးသွားမယ်နော်အဲ့ဆိုရင် okay လိုက်မယ်ပြီးရင်ကျွန်တော်ဆိုရင် done reference လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ plane ရွေးမယ် plane ကိုကျွန်တော်ဒီ plane မှာဒီ plane ကနေဆွဲမယ်ဆိုဒီ plane ပေါ့အဲ့လိုမျိုးနဲ့ plane တစ်ခုကိုဖန်တီးပြီးတော့ plane တစ်ခုလို့ရရပါတော့ကျွန်တော်ဒီ plane မှာဆွဲမယ် plane ရွေးလိုက်ပြီးရပြီအဲ့ဆိုရင်ကျွန်တော် okay ပြီးရင်ကျွန်တော်တို့ default နော် default ဆိုလို့ဖြစ်သွားပြီအဲ့ခါမှာကျွန်တော်ဒါဆိုရင်ကျွန်တော် reference တွေပေါ်လာပြီ reference ကျွန်တော်ဘယ်အောင်ရွေးမလဲဒီမှာကျွန်တော် plane ကိုကြည့်လိုက်မယ်ဒါကိုရွေးမယ်ပြီးရင်ရပြီနော်အဲ့ဆိုရင် close လိုက်မယ် close လိုက်ပြီးတော့ကျွန်တော်ဒီဥစ္စာကိုဆွဲမယ်ဆိုရင်ဆိုတော့ကျွန်တော်အလွယ်ပဲဆွဲလိုက်မယ်နော်ဒီကနေပြီးတော့ raise strap လေးနဲ့ကျွန်တော်ဆွဲလိုက်မယ် raise strap ပေါ့နော် raise strap နဲ့ဆွဲမယ်လှည့်လိုက်မယ်လှည့်ရဆိုကျွန်တော်ဒါကိုမတေချဘူးဆိုရင်ကျွန်တော်ယူလိုက်မယ်90 degree ပေါ့နော်90 degree လှည့်လိုက်မယ်ပြီးရင်ဒါကိုကျွန်တော်လက်ကလေးလေးနဲ့ကျွန်တော်ဒါကိုနေရာရွှေ့လိုက်မယ်ဒီမှာဒီကိုချလိုက်မယ်နော် okay close လိုက်မယ်ကျွန်တော်ဒါကိုလည်း close လိုက်ဘာမှမဖြစ်ဘူးเนาะပြီးမှကျွန်တော်ဒါလေးကိုပြင်လိုက်မယ်80ကိုကျွန်တော်70လောက်ထားလိုက်မယ်เนาะပြီးရင်ကျွန်တော်ဒီအကွာဝေးကိုကျွန်တော်ဘယ်လောက်ထားလိုက်မလဲဆိုတော့450လောက်ထားကြည့်လိုက်မယ်မြင်ရသေးဘူးเนาะအဲဆိုရင်ကျွန်တော်ဒီအပေါ်ထိလိုချင်တာเนาะအဲ့တော့450လည်းကျွန်တော်မထားသေးဘူးဒါကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြလိုက်မယ်အဲ့တော့ကျွန်တော်ဒီ point လေးတွေကိုဒီမှာပေါ်နေတာဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒါကိုဘယ်လိုလုပ်လို့ရမလဲ reference သွားလိုက်မယ်ကျွန်တော်ဒါလေးကိုရွေးလိုက်မယ်အဲဆိုဒီမှာဒါလေးပေါ်လာပြီဒီမှာဒါလေးကိုရွေးလိုက်မယ်အဲဆိုရင်ဒီမှာဒါလေးပေါ်လာပြီเนาะအဲ့ကြမှာကျွန်တော်ဒီမှာဒီအောင်သွားလိုက်မယ်ဒီမှာကိုယ်စီးတောင်သွားလိုက်မယ်ပေါ့နော်ဒီ point လေးရဲ့ဒီ point လေးရဲ့ point တော့ ND အဲ့ဒါကိုကျွန်တော် delete လိုက်မယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ရသွားပြီနော်နှစ်ဘက်လုံးညီသွားပြီကျွန်တော်ပေးရတကူကဒီအကွာဝေးလေးဒီအကျယ်လေးပဲပေးရမယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော် okay လိုက်မယ် okay လိုက်တာနဲ့ကျွန်တော်ရှေ့ရကြည့်ရတာဒီလိုဖြစ်နေမှာလေရှေ့ရကြည့်ရတာဒီလိုဖြစ်နေမှာနော်ကျွန်တော်ဆွဲထားပုံနဲ့ဖြစ်နေပြီမဲ့တကယ်ကြည့်ရတဲ့အခါမှာဆိုရင်ပါလိန်ဒီစာပေပုံမှာသွားပြီးပေါ်နေမှာဖြစ်တယ်ပေါ့နော် okay ဒါဆိုရင်ဒါလေးရသွားပြီဖြစ်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒါလေးကိုကျွန်တော်တို့အဲ့ဒါလေးကိုထပ်ဖြောက်လိုက်အောင်မယ်ဖြောက်လိုက်မယ် hide လိုက်မယ် hide ထားပြီးတော့နောက်တစ်ခုထပ်ဆွဲမယ် engineering ဒီမှာ cosmetic groove เนาะ plane ရွေးမယ်ဒီက plane ကိုလည်းကျွန်တော်ဒီပုံမှာပဲလိုချင်တာဟုတ်အဲ့တော့ကြတော့ကျွန်တော်ဒီမှာ plane ရွေးမယ်เนาะဒီပုံမှာဆွဲချင်တာ okay လိုက်မယ်ပြီးရင် done reference เนาะ plane ကိုကျွန်တော်ရွေးမယ်ကျွန်တော်ဒီပုံမှာဆွဲမယ် okay လိုက်မယ် default လိုက်မယ်အဲ့မှာသူ့လို reference တောင်းလိုက်မယ် reference တောင်းရင်ကျွန်တော်ဘယ်ဟာကိုပေးရမလဲဒီဟာလေးကိုကျွန်တော် reference ပေးလိုက်မယ်เนาะ close လိုက်မယ်เนาะအဲ့ဒီခါမှာကျွန်တော်ဒီကကြဘာလုပ်လဲဆိုကျွန်တော် circle လေးတစ်ခုဆွဲလိုက်မယ်ဘယ်မှာဆွဲရမလဲမသိကြဘူးဖြစ်နေအဲ့တော့ကျွန်တော် reference ပေါ့เนาะ reference လုပ်လိုက်မယ် reference เนาะဒါကိုပေးလိုက်မယ်ဆိုရင်ဒါလေးပေါ်လာပြီအဲ့ဒီမှာအဲ့နောက်လေးကျွန်တော်ဆွဲမယ်ဒီမှာပါเนาะဒါကိုကျွန်တော်50လောက်ပဲပေးလိုက်မယ် okay လိုက်မယ်အဲဆိုရင်ဒီဘက်မှာတစ်ခုဆွဲသွားပြီပေါ့နော်အဲ့တစ်ခုဆွဲတာအောင်မှာကျွန်တော်တို့ဒီမှာဒါကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီမှာပတ်တန်လုပ်ကြည့်မယ်ပတ်တန်ကျွန်တော် direction နဲ့လုပ်ကြည့်မယ်နော် direction မှာ plane ပေးလိုက်ပြီ plane ပေးရဆိုရင် direction နဲ့ဆိုရင်ကျွန်တော်ဒီ direction တိုင်းသွားနေတာဖြစ်တဲ့အတွက်ကျွန်တော်ဒီ direction ကိုရွေးလိုက်မယ်အဲဆိုရင်ဒီလိုမျိုးပြနေပြီအဲ့တော့ကျွန်တော်တို့ဒါအကွာဝေးဘယ်လောက်ထားမလဲဆိုကိုယ်စိတ်ကြထားပါနော်100ပေါ့100လောက်ကျွန်တော်ထားကြည့်လိုက်မယ် okay အဲ့ဒါကိုဘယ်နှခုထားမလဲနော်ကျွန်တော်ဒါကို5ခုလုပ်ကြည့်မယ်6ခုလုပ်ကြည့်မှာပေါ့နော်10ပေါ့ဟို okay လိုက်မယ်နော်မပလိန်နေဖြောက်လိုက်မယ်ပြီးရင်ကျွန်တော်ဒီဘက်ကနေကြည့်လိုက်မယ်နော်ဟောဒီဘက်မှာကြည့်လိုက်ရဆိုတော့အကုန်လုံးအဝိုင်းလေးရဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးကြည့်ရတဲ့အခါမှာဆိုရင်မတူဘူးနော်ဒီကကြည့်ရတဲ့အခါမှာဒီလိုမျိုးလေးဖြစ်သွားဖြစ်တယ်ပေါ့နော် okay နော်အဲ့ဒါရသွားပြီဒါလေးကိုပြန်ပေါ်ကြည့်လိုက်မယ်နော်အဲ့ဒါဆိုရင်ဒီလိုပုံစံဖြစ်သွားပြီပေါ့နော်ကျွန်တော်လုပ်ခဲ့လို့သားလေး okay အဲ့ဒါကိုကျွန်တော်တို့ဒီမှာ drawing ကိုသွားကြည့်လိုက်မယ် drawing ကျွန်တော်တို့ဒါကို regenerate လုပ်လိုက်မယ်နော်ဒီမှာဒါဆိုရင် drawing မှာပေါ်နေတဲ့ပုံဖြစ်တယ်ပေါ့နော် drawing မှာလိုပေါ်နေတဲ့ပုံဖြစ်တယ်အဲ့တော့ဒီမှာဆိုရင်ဒါကကျွန်တော်တို့ new view 1ဖြစ်တယ်ဒါကကျွန်တော်တို့နော် new view 3ဖြစ်တယ်အဲ့တော့ new view 1အောက်စာကိုကျွန်တော်ဒီမှာ 𝐂𝐀𝐃 cosmetic ဆိုရင်ဒါပျောက်သွားပြီပေါ့နော်အဲ့လိုပဲ new view 3အောက်စာကိုဒါ 𝐂𝐀𝐃 cosmetic ဆိုရင်ဒါပျောက်သွားပြီပြန်ဖော်ရင်ဆိုရင်
and erase ပေါ့နော်ဒီမှာဆိုရင်ဒါတော့လဲ and erase ပေါ့နော်အဲ့လိုမျိုးဆိုရင်ပြန်ပေါ်လာဖြစ်တယ်ပေါ့နော်ဒီမှာတူတူပဲဖြစ်တယ်အဲ့ဒါဆိုရင်တော့ cosmetic groove ဆိုတာလေးကိုနားလည်သွားလိမ့်မယ်လို့ထင်ပါတယ်နော်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်